ဝင်ဒီဝင်စိမ့်ဒီပရင်ငပိန်းကိုမလိန်တော့မှာမဟုတ်စောင့်မျှော်နေကြတဲ့ပြည်သူတွေမပြတ်ရရမယ်ဒီအစီအစဉ်ကတော့ကျုပ်တို့ဝင်နှစ်ပါးတန်ကြီးလက်ကြီးဒီဘဲကိုစော်တော့မှာမဟုတ်ကဲရွာလာထွက်စီအာဘောရာအာမျက်နှာလည်းမကောင်းပါလားဘောရာရဲ့ဘလို့ဖြစ်တာတော့တနက်ကြီးကင်ကြီးကြောက်နေရလက်တီတောင်တုံနေပြီအနည်းရောမြင်နေကြောက်နေရလားမဟုတ်ပါကွာမင်းတို့ဒီကောင်နဲ့ငါနဲ့နှစ်ယောက်တည်းတောင်မှမင်းနဲ့ငါနဲ့ကြည့်မရတော့ဒီကောင်ကဘယ်စိုက်ကားကြီးကခေါ်လာပြန်ပြီလေလို့မန်ယူအနှင်းရှုံရှုံရောက်လာတာဩရှဲမနေနဲ့တွံမလို့နေတော့တွံမလို့ခြာမှာတယောက်ဖောက်အမေရလို့ဒီမှာထပ်ခေါ်ရတာဝင်ကြီးကိုတွံမှာမေတီဒီကောင်ကထားလိုက်ပါတော့အနီရောက်မလို့မေကငါ့ကိုတွယ်မယ်ဆိုတာကြီးပဲဒီအစိမ်းရောင်ဝတ်ထားပြီးတော့ငါဘက်ကတခါမှမပါဘူးမပါဘူးနေနာမှာနေရင်လို့နေနာမဟုတ်ဘူးအစိမ်းရောင်ဝတ်ချင်လို့လည်းဝတ်နေတာမဟုတ်ဘူးငါအစိမ်းရောင်ဝတ်ပေမဲ့နေကိုတွယ်မှာတွယ်မှာငါလည်းတွယ်မှာငါလည်းတွယ်မှာလည်းလည်းပါဦးလာထားရောက်ပါအေးလူများလာပြောနေဝင်နေတယ်ဝင်စိမ်းနေပြောအောင်နေလည်းကြည့်အောင်ဒီမှာဟမ်ဘာဖြစ်လဲကအဲဒီကွာရောက်နေပါလေဟို PDF တွေခေါ်နေလား PDF တွေခေါ်တော့ငါဘက်ကတင်နေတာဘာလို့ငါ PDF တွေကိုခေါ်မင်းငါပြောတာနော်မင်းတို့ PDF အကြောင်းမပြောနဲ့လို့ငါအဲ့ဒီအတန်ကြာရင်ခေါင်းကိုက်တယ်အေးခေါင်းကိုက်ပြီးငါတို့ကပြောမှာပဲငါတို့ကနေနာမှာနေပေမဲ့ဝင်နေဝင်ဆိုင်ဖြစ်ပေမဲ့ငါတို့ကပြောမှာပဲပြောမှာပဲငါကိုလာမတောင်းနဲ့ငါကိုလာမတောင်းနဲ့ထားလိုက်ပါတော့ကွာတိုင်းရေးပြည်အကြောင်းဆွေးနွေးမယ်နော်ငါလွတ်လပ်ပြီးတော့တရားမြတ်တာတဲ့ရွေးကောက်ပွဲကြီးလုပ်ဖို့ကျင်းပဖို့လုပ်ထားတာအဲ့ဒါအဆင်တည်းရဲ့လားဟမ်ဟုတ်ဟမ်ဘာတရားမြတ်တာပြီးလွတ်လပ်လဲဟမ်ဟုတ်လေငါရွေးကောက်ပွဲကိုလွတ်လပ်ပြီးတရားမြတ်တာတဲ့ရွေးကောက်ပွဲကျင်းပဩတရားမြတ်တာတဲ့ဟုတ်လားလွတ်လပ်တဲ့ရွေးကောက်ပွဲနေရလုံလို့ဘာနေရတရားမြတ်တာအခုတကောင်စင်းနေလိုက်ကောက်ခိုင်းနေပြီလေဒီလောက်ပြည်သူတွေရေဘေးဒုက္ခစစ်ဘေးဒုက္ခဖြစ်နေတော့လေပြည်သူတွေကိုဂျင်းမထဲနေတော့ဟမ်ဘာရွေးကောက်ပွဲလုပ်မှာလဲအရွေးကောက်ပွဲလောင်းမှာပြီးလို့ရှိရင် तू ကသေသွားတဲ့လူမျိုးလဲစရင်နေထဲတာပြီအဲ့ဒါတွေကိုမဲနေထဲအောင်မှနေထောက်ပြန်ကလာပြုတ်နေပြီနေနေနေရရေမြုပ်နေတယ်ဟိုးရင်နဲ့တတ်ခတဲ့လူတွေရဲ့စရင်တွေကိုလည်းမဲတယ်မှာထဲမယ်အခုလည်းထက်တက်ပြန်ပြည်သူလူတို့တတ်တဲ့စရင်တွေကိုလည်းနေအဲ့ရွေးကောက်ဝဲမဲတယ်မှာထဲမယ်နေနေလုံးရတယ်ငါတော့မသိဘူးမအောင်မင်းငါအစားတစ်ချက်ကိုရိုက်ချမ်းဟိုးဟာရော့အမလေးအမလေးအစားတော်ရိုက်ပေးနေသေးတယ်နင်နင်တို့ဟာမဟုတ်သေးပါဘူးအဲ့ဒီကိစ္စတွေမပေါက်ကြားစေနဲ့မပေါက်ကြားလို့ရမလားအခုပြည်သူတွေရင်နေတယ်နင်ဘာကူကြီးလဲရှိရနောင်တော့နောင်တော်ကြီးတွေလည်းဒီလိုရွေးကောက်ပွဲလုပ်လို့ရှိရင်တည်တဲ့လူတွေကိုစီးင်းထဲမှာပြန်ထည့်ပြီးရွေးကောက်ပွဲလုပ်တာလေသူများနိုင်ငံတွေမှာလင်းနဲ့ထမင်းတို့ပို့တာနေနိုင်ငံကြမှာနေလင်းနဲ့ပုံပြဲနေတာနေလင်းနဲ့ပုံပြဲနေတာကဲကဲထားလိုက်ပါတော့အဲ့ဘာပဲဖြစ်ဖြစ်ငါကတော့ရွေးကောက်ပွဲကိုမဖြစ်ဖြစ်အောင်လုပ်နော်အခုဟိုတို့စစ်မှုထမ်းဥပဒေရောအောင်းနေတာလူငယ်လူရွယ်တွေလေငါကစစ်မှုထမ်းခိုင်းတာလေအဲ့ဒါအစဉ်ပြေးလာကစစ်တပ်မှာအင်အားအရန်ချိနေနေပြီဝင်ကြီးမချိနေပါနဲ့ဖေဟာစစ်မှုထမ်းတာအစဉ်ပြေးနေပါပြီဗျလူငယ်လူရွယ်တွေပညာတတ်တွေဟိုအင်ဂျင်နီယာတွေဟိုပညာတတ်တွေဆရာဝန်တွေလူငယ်လေးတွေအစအကုန်စစ်မှုထမ်းတာ၄နှစ်ရှိပါပြီဗျာဝမ်းတာလေမင်းကြီးရေအော်ဖေဟာငါအခုမှစစ်မှုထမ်းခိုင်းတာဘယ်လိုဖြစ်လို့၄နှစ်တောင်ရှိနေတာလဲအေးနင်ကအခုမှစစ်မှုထမ်းခိုင်းတာဟိုကသူ့ဘက်သူသူ့ကိုချင်းစာတိတ်တရားနဲ့စစ်မှုထမ်းတာ၄နှစ်ရှိနေပြီနင်ကိုတွယ်မလို့ဒီသူတွေဘက်ကရက်တင်နေလေနေရှိပြီနင်အခုထိတဘောမပေါက်သေးဘူးမင်းတို့ကတော့ကွာဒီ PDF တွေသူတို့စစ်မှုထမ်းပြီးငါ့ကိုပြန်တွယ်မဲ့ကိစ္စကိုပြောနေတာပေါ့အေးဟုတ်တယ်ငါစစ်မှုထမ်းခိုင်းတာတဲ့ကိစ္စကိုမေးနေတာနင်စစ်မှုထမ်းခိုင်းတဲ့လူတွေကနင်ထက်တောင်အသက်နေ2နှစ်3နှစ်လောက်ကြီးနေသေးတယ်ငါတို့တော်တိုင်းသမားတွေကလူငယ်လေးတွေယူလေ哦ဘာစမေးကြည့်လဲဘာသိကြည့်လဲပြောသိကြတာဘောကွာဟိုငါဘက်မှာလည်းအဲ့လိုဗာလဲတို့ပြည်သူစစ်တို့ဟိုပြူစောတီတို့အဲ့လိုအင်အားကောင်းကောင်းတဲ့ဟိုစစ်မှုထမ်းတဲ့လူတွေနောက်တဲ့အဖွဲ့တွေဘွတ်တွေအများကြီးပေါ်စေခြင်းတယ်လေကွာအခုလည်းပေါ်နေပါပြီဖေဟာအခုလည်းပေါ်နေပါပြီရွှေစိတ်တော်ချမ်းသာလိုက်ပါဖေဟာဟောတာဟောတာပြောလိုက်ဟောတာပြောလိုက်ပြောလိုက်မယ်ဟောတာပြောစမ်းမအောင်ဘာတွေပေါ်နေတာဘာတွေစစ်မှုထမ်းကြတာမမဒီနေ့လည်းတင်နန်းဆင်းပွဲပြီးတော့ပါပြီဗျာဘာသာလဲတော့ပြောလိုက်ပြောလိုက်လက်နက်တွေလည်းအပြည့်တက်ဆင်လိုက်ပါလေဖေဟာအေးအဲ့လိုဖြစ်ရမယ်အေးဘယ်အဖွဲ့တော့အဲညောင်ဦးမြို့နယ်ကပြည်သူ့ကာကွယ်တပ်မတော်အဖွဲ့ပါဖေဟာ
ဒီပီရီကနေတင်နန်းစင်တာငါ့ကိုဘာဖြစ်လို့ပြီးလာပြောနေတာတော့ဩရှင်မင်းပဲဘယ်တင်နန်းစင်တာတိုးပြီးသူဟိုနေ့နေအဲ့ဒါကြီးပြောဆိုလို့ပြောပြတာလေဆက်တင်ပါလား26ရက်မကြသေးဘူး26ရက်နေ့ပဲရှိသေးတယ်ဩဒုက္ခပါပဲကွာတခြားကိစ္စပြောကွာတခြားကြောင်းညာပြောနောက်တစ်ခုသိချင်တယ်မှလားလာပြန်ပြီဗျပလဲမျိုးနဲ့ကန်တော့ရဲစခန်းကိုဒီကနေ့တော်လိုင်းရင်မဟာမိတ်တွေပူပေါင်းပြီးတော့ Fish Win Drone 3စီးနဲ့ပြတ်မှတ်ကိုတန်းနေအောင်ပြစ်လိုက်တာကောကနေကောကနေဒုက္ခပဲကွာပြစ်မှတ်ကိုတော့တန်းပြစ်တယ်ဟဲ့လားတဲ့ပဲတဲ့ပဲစနိုက်ပါတော့မလုံဒုံးတစီးလည်းမဟုတ်3စီးဟာ3စီးဟောဟိုကလက်တဲ့တယ်ဖေဟာဟိုက Fish Win တွေ့ပလိုက်တာတွေ့ပလိုက်တာကောနောက်ပြန်နောက်ပြန်ပြင်းတော့မှန်နေတာတခြားအကြောင်းညာပြောပါဦးကြီးရယ်မှန်ပါဗျာကောင်းတာလေးကြည့်ပြောပါဦးအဲ့ဒါလေးတင်ပြလိုက်ပါအရှင်ထီးပြရေရွှေစိတ်တော်မညှိုးပါနဲ့အော်မင်းတို့ပြောနေတာဘာမှစိတ်ချမ်းသာစရာမလိုလေအော်ကျွန်တော်တို့ထပ်ပြီးစိတ်တော်ကပေးပါမယ်ဗျာစိတ်ချမ်းသာအောင်လုပ်နေမယ်ပြောပြလိုက်ပြောပြလိုက်ပြောပြလိုက်မယ်ဗျာပြောပြလိုက်မယ်ရွှေမျက်နှာတော်မညှိုးပါနဲ့ဗျာအော်ငါကြားနေရတာတွေကဒီလိုစိတ်တော်ကပေးတဲ့ဟာတွေကြီးပဲဘယ်လိုလို့မျက်နှာတော်မညှိုးပဲနေရမှာအဲ့ပါအခုအဲ့ပါစမအခုဒီတက်ဆိုတဲ့တည်င်းကိုထပ်ပြင်ညာပေးပါမယ်ဗျာစက်တင်ဘာလ23ရက်နေ့မွန်လွဲတနော်ကြီးမိနစ်30ခန်းကအဲအချိန်တော့မအတိကျလာပြောနေသေးတယ်ဟုတ်ပြောရမယ်အနောက်မြောက်တိုင်းစစ်ဌာနချုပ်တည်ရှိတဲ့မုံရွာမြို့နယ်တာစီကျွေးရွာမှာတာစီထောင်နဲ့ရဲကင်းကိုပြည်သူကာကွယ်တပ်မတော်အဖွဲ့များပူးပေါင်းဝင်ရောက်ပြီးတော့60မမ80မမ120မမတို့အတုံးပြူပြီးလက်နက်ငယ်များနဲ့အနီးကပ်ငွေရောက်တိုက်ခတ်ခဲ့ရာဘာဒီဖြစ်ကုန်လဲမင်းကြီးဘာဒီဖြစ်ကုန်ဘာဖြစ်ရမှာရောအရှင်မင်းရဲ့ကျွန်တော်တို့ဘက်ကပြန်တွယ်ပလိုက်တာအဲကျွန်တော်မျိုးတို့ဘက်ကပြန်တွယ်လိုက်တာထောင်ထဲကအตาစီးယူပြီးတော့ကောင်းတာပြန်လုပ်လိုက်ကောင်းတာပြန်လုပ်လိုက်တာပါဖေဟာအဲ့လိုဘာဖြစ်သွားလဲအဲ့လိုသူတို့စုတ်ခေါ်သွားပါတယ်ဖေဟာစုတ်ခေါ်သွားပါတယ်ဖေဟာဒီလိုဒီလိုသတင်းမျိုးကြားချင်တာမင်းကြီးရဲ့ဟိုထောင်ထဲကနေပြီးတော့ကောင်တာပြန်ပြစ်လိုက်တာဒီဗာလေဗဒတ်လေးတွေပြန်ထွက်ပြေးသွားတယ်ပြန်ဆုတ်သွားတယ်ဗဒတ်တွေပြန်ဆုတ်ခေါ်သွားတာကောင်တာပြန်ပြစ်လိုက်တာမလေးဟန်လာတယ်အားရတယ်မင်းကြီးရေကျေနပ်တယ်ဆုလက်တွေပေးသနာမယ်မင်းကြီးဆုလက်တွေပေးသနာမယ်မှန်ပါဗျာဟမ်နောက်ထပ်တနားရောင်မကြောက်ဆုဖွဲ့မှုအစ်စ်နဲ့ပြန်လဲရောက်လာပြီးတော့တော်တော်လေးဝင်ရောက်ဖြုံးလိုက်တဲ့ခါမှာကျွန်တော်တို့ဘက်ကအလောင်းတွေကိုဟိုအာမာတာ39ကလာတယ်ဝါပါလေဗျာဆုံးဖြတ်တယ်ပေးသနာလိုက်အော်နင့်ဆုံးဖြတ်တယ်ပေးသနာပါလားတနာကြီးတော့မခံဘူးပေါ့မှန်ပါဗျာတနာကြီးအတော်တွင်းစုဖွဲ့မှုကောင်းကောင်းနဲ့ပြန်လာပြီးတော့ကြာတော့ကြာတော့တွေ့လိုက်တဲ့အခါမှာတွေ့လာဟိုကအလောင်းနေလားတယ်ဝါဆုံးဖြတ်တယ်ပေးသနာလိုက်ဆုံးဖြတ်တယ်နင့်လင်ဆုံးဖြတ်တယ်ပေးသနာပါအော်ဒီထုံထဲကနေပြီးတော့ကာပါယူပြီးတော့တင်းချပြန်ပြစ်တာတော့ပါပြန်တက်တက်လာပြီးတော့ကြားတူကြီးပြန်တက်လာပြီးတော့ဒုဖွဲ့ဝင်လော်သွားသေးတယ်ဟာမှန်ပါဗျာတင်းပြတရားရှိပါသေးတယ်ဗျာတင်းပြတရားရှိပါသေးတယ်နှလုံးသားအောက်တော်မူပါတနင်္လာဤတိုင်းတနင်္လာဤမြို့နယ်မှာစက်တင်ဘာလ4ရက်နေ့ကနေစက်တင်ဘာလ22ရက်နေ့ထိ19ရက်ကြာတိုက်ပွဲဖြစ်ပါတယ်ဗျာ19ရက်ကြာတိုက်ပွဲဖြစ်တယ်ဆိုတော့အဲ19ရက်ဆိုရင်ဒီကောင်ဒီဗတ်တ်ဒီဘက်မှာဟိုကြည်တွေရိတ်ခါတွေအကုန်ကုန်ပြီပေါ့19ရက်ဆိုငါတို့ကအตาစီးပဲလေဒါတော့ကြာတဲ့တိုက်ပွဲပြီပေါ့ငါတို့ကအตาစီးကိုရတယ်ဟုတ်တယ်မင်းကြီးဆက်ကြင်ညာပေးတာမှန်မှန်နဲ့ဘိတ်ခရိုင်ပြည်သူကာကွယ်ရေးစစ်ကြောင်း1စစ်ကြောင်း2လောက်ဖွဲ့လားအဲဟုတ်တယ်ကိရန်အလေးတည့်ရင်အာ3ဘွဲ့တည့်ရင်17တော်ကြီးမွေဟောက်ဟာ4ဘွဲ့တော်ကြီးမွေဟောက်တော်ကြီးမွေဟောက်မင်းဖွဲ့ဟာ5ဘွဲ့ရုံဖွဲ့နေနဲ့မလေးမဟာမိတ်တူပူပေါင်းတိုက်ခိုက်ကြတာအဲဒီလို19ရက်တိုက်ခိုက်လိုက်တဲ့တိုက်ပွဲကြီးမှာ MA2 တနက်တလက် MA3 တလက်ဟော60မမဘုံဒီ40မမဘုံဒီ6လုံး16ကြီး400ဒုဘကရတာပေါ့ပေးလိုက်ရမလေးပါပြန်ပြီကွာဝမ်းတာပါတယ်ခင်ဗျလေးလေဝမ်းတာပါလားတော်သေးတာပေါ့ဟလာ30ကျော်ကြွားသွားတယ်။အော်ဗရက်ဒီဘက်ကစစ်ခွေးလေး။အော်ဒုဘက်ကပဲတော့ကွာ။ဟောတော်သေးတာဗော။40ကျော်ဒဏ်ရာရလို့။အော်အဲ့ဒီဘက်ကတော့ဒဏ်ရာတော့ရမှာပဲ40ကျော်။နင်းဘက်ကမလေး30ကျော်တည်ပြီးတော့40ကျော်ဒဏ်ရာရတယ်။ဒီ19ရက်တာတိုက်ပွဲမှာတက်တက်တည်းလည်းငါပေးလိုက်ရပြန်ပြီ။ထက်ရှိသေးတယ်။တေ
မရလိုက်မှာပါဗျာရွှေစိတ်တော့မညှို့ပါနဲ့နေလင်စားအောင်တော့နှလုံးသားအောင်တော့ရွှေစိတ်တော့မညှို့ပါနဲ့နော်30ကျော်တည်ပြီး40ကျော်တန်ရာရတာအပပလေးရှိပါသေးတယ်ဗျာဟုတ်ကွာကွာကိုမော့ရုပ်နေကိုမော့အေးမနာပါနဲ့ဗျာကျွန်တော်မျိုးတင်ဆက်ပြီးပါရတယ်ပြောချင်တာပြောပါစေသူယူဝီလျှောက်ပြောနေမှာမှာပြုံးတာပါဗျာနေလေပြုံးတာပါအမင်းကြီးကိုကြည့်တာကျွန်တော်မျိုးအမတန်းမှတနာမိပါလေဗျာတင်ပြပါမယ်ပြောစရာရှိတာနေပြောကွာရွှေမားနှစ်စုဖန်ခင်တော်မူပါနေလေဖန်ခင်ရပါလားပန်စင်တော်မူပါပန်စင်မှာလက်ပါအာမန္တလေးတိုင်းပသိမ်းမြို့နယ်မှာစေရှုံကောင်းစီအဖွဲ့စေရှုံစေရှုံဘာလို့စေရှုံကောင်းစေရှုံလို့မပြောနိုင်ဘူးဘာလို့ပြောခွေးလို့ပြောဘာလို့စေခွေးလို့ပြောရမှာလဲအာမန္တလေးမြို့နယ်ပသိမ်းမှာစေခွေးကောင်းစီညမတက်ပြတော်လို့စေကောင်းစီလို့စေကောင်းစီစေကောင်းစီပဲရတယ်ရတယ်မန္တလေးတိုင်းပသိမ်းမြို့နယ်မှာကျွန်တော်တို့ဟိုစေရှုံကောင်းစီစေကောင်းစီလို့ပဲပြောလိုက်စေကောင်းစီလို့ပဲပြောလိုက်မှန်ပါဗျာမန္တလေးတိုင်းပသိမ်းမြို့နယ်မှာစစ်ရှုံးကောင်စီကိုတော်လိုင်းအဖွဲ့များတည်ရှိတဲ့နေရာနဲ့လှုပ်ရှားမှုတွေကိုတည်င်းပွေပွေနေတဲ့ပသိမ်းမြို့နယ်ကကံကြီးရွာမှာနေတဲ့နေလင်းဦးကတော့တင်ရင်းတူရပါဗျာ။ဟိုသူနေလင်းဦးကအားကိုးရတယ်ကွာတို့ဟိုတော်လိုင်းအဖွဲ့ကဘယ်နေရာမှာရှိတယ်ဘယ်နေရာမှာနေတယ်ဆိုတော့တည်င်းအမြဲပွေပွေနေတဲ့နေလင်းဦးကအခုဘာဖြစ်တယ်တင်ရင်းတူရအဲ့ဒါရှိတော့မရှိအဲ့ဒါကြောင့်အစိုးကြီးကုန်သွားပြီရှိတော့ဘောနေလင်းဦးကမရှိတော့မန္တလေးနဲ့အနီးနဲ့တက်တယ်နဲ့ဟမ်ကံကြီးရွာမှာအထိုင်ချနေတဲ့စစ်ရှုံးကောင်းစီကိုတရင်ပေးနေတဲ့ဘော်ပိုလဲအော်မုံငုံနိုင်တော့ပါဘုရားဟောတော်ပူလဲအောက်ကွာလေလေအဲ့စစ်ကြောင်းတွေဟို PDF စစ်ကြောင်းတွေဟိုစုံစမ်းပေးနေတယ်တော်ပူဟုတ်တယ်ဘောမရှိတော့ဘောမုံငုံနိုင်တော့ဘောပိုမိတ်မီဘောပိုမိတ်မီဘာလဲမိတ်မီဆိုမိတ်မီဆိုတာမရှိတော့ဘူးဟာဒုက္ခပဲမှာဒုဘကအဲ့ဒီလိုတည်ပေးနေတဲ့ဟိုနေလင်းဦးတို့ဟိုဒေါ်ပိုတို့ဆိုတာအကူရတယ်ကွာမရှိတော့ဘူးမရှိတော့မိတ်မိမိတ်မိဟာကုံသွားပြီတတိတဲ့တတိပူပူဆိုးလာပြီမင်းကြီးရဲ့နော်နေစကူထမ်းမှုကိစ္စတွေကလည်းအစင်မပြေအခုတည်ပေးတဲ့လူတွေကလည်းဒီအပိုင်းတွင်းမှာခက်စိတ်စိတ်လေးကြွအောင်ပြီအုတ်ချုပ်ရေးမှုတွေတို့ပြူစောထီးတွေတို့ခက်စိတ်စိတ်လေးတေပုံပြီမင်းကြီးရဲ့ဒီတော်လိုက်အင်အားစုရဲ့တည်နေရတွေဒီကောင်တွေရိတ်ခါပဲလဲအသွားလဲလက်နဲ့ပဲလဲအသွားတယ်ဆိုတော့ဒီအုတ်ချုပ်ရေးမှုတွေပြူစောထီးတွေတည်ပေးနေရှိမှအစင်ပြေပါဗောတေပါဗောအကုန်တေပါဗောဟမ်မင်းကြီးဝတ်ထားတာဟိုကဒီမှာကြည့်တယ်လက်ခေါ်တဲ့ဟာဝတ်ထားတာဟိုဟိုကလာပါပီဒီအက်တွေလာပါတော်လိုင်းအားစုတွေလာပါဆိုအဲ့လိုဖြစ်နေတာကဲအဲ့တော့မဖြစ်ဘူးကွာစစ်မှုထမ်းတဲ့ဥပဒေလဲအစ်မပြေဘူးဆိုတော့ဒီလိုလုပ်မှရမယ်မလိုလုပ်အဲလူစုရတာအခုခတ်တွေ့နေပြီเนาะဒီအုပ်ချုပ်ရေးမှုတွေကစုပေးခတ်တွေ့တာမဟုတ်ဘူးဘယ်သူမှမလိုက်တော့တာစုပေးတဲ့အုပ်ချုပ်ရေးမှုတွေကလည်းကြွပြူစောတိတွေကလည်းကြွဆိုတော့ဒီလိုလုပ်မှရမယ်အဲနိုင်ငံတကာမှာဒီတို့တခြားနိုင်ငံတွေကိုမြန်မာပြည်ကနေပြီးတော့ငါတိုင်းပြည်မှာမနေချင်လို့ဆိုပြီးတော့စော်ကားပေါ်ကားလုပ်ပြီးတော့ထွက်ပြီးတော့တိုင်းတစ်ပါးမှာတီပါအောက်ကိုပစင်ရုပ်အလုတ်သွားလုပ်တဲ့အဲရွှေပြောင်းလို့သမားတွေရှိတယ်။မာရွှေပြောင်းလို့သမားနေရများအမလေးနိုင်ငံကိုဘာဖြစ်လဲ။နိုင်ဘာဖြစ်လဲ။ဟမ်ဘာဖြစ်လဲ။ဟိုငါ့ကိုစော်ကားမော်ကားငါ့နိုင်ငံကိုကားအဲ့ဒီနိုင်ငံကိုစော်ကားမော်ကားလောက်တာမဟုတ်ဘူး။နေလောက်တာစောက်သုံးမကြလို့အကုန်လုံးကလူများနိုင်ငံတွေရောက်နေတာအဲ့လောက်နေအဲ့လူတွေကိုခေါ်ပြီးတော့စစ်မှုထမ်းခိုင်းအောင်မယ်။ဘာသာမှာမင်းကြီးရဆန်း။ငါမျက်နှာရုပ်ဖြတ်ရိုက်ခြင်းနဲ့ညနာရုပ်ဖြတ်ရိုက်ခြင်းလားဟိုအဲ့လိုခိုးဝင်ပြီးတော့သူများနိုင်ငံမှာမိသားမဲ့အတူတူအဲ့ဒါတွေကိုပြန်ခေါ်ပြီးတော့စစ်မှုခိုးဝင်တာမဟုတ်ဘူးခိုးဝင်တာမဟုတ်ဘူးညတိုင်းပြည်မကောင်းလို့သူများနိုင်ငံမှာကြောက်ခံနေရတာအလုတ်သွားလုပ်နေရတာအဲ့လိုမိသားတဲ့လူတွေအေးတစ်သိန်းသုံးသိန်းရှိတယ်အထောက်ဘာမရှိလို့ပြန်ပို့ခံရတယ်လေအဲ့လိုပြန်ပို့ခိုင်းတဲ့ကောင်တွေကိုစစ်မှုထမ်းခိုင်းမှာပေါ့အေးအဲ့ပြန်ပို့တဲ့လူတွေကိုလည်းစစ်မှုထမ်းခိုင်းမယ်ဆိုပြီးလည်းတင်မောင်းကြီးနဲ့တင်လာတာလေဘာဖြစ်လဲအေးတင်မောင်းကြီးနဲ့တင်လာတော့လမ်းမှာလည်းနှစ်ကောင်နှစ်ကောင်ကိုလုတ်တက်သွားတာအတူရဘူးလားမတော်ကြီးတော့မဟုတ်ပါဘူးကမေးရတယ်တမန်နဲ့ပါအေးတမန်နဲ့အဲ့လိုတနက်လှုပ်ပြီးတော့တနက်လှုပ်ပြန်အပြစ်ခံတာအဲ့လိုမဖြစ်အောင်လုပ်တာဟမ်ဟဲ့လားဘုံဒီတစ်ခါတိတ်တိတ်ချာချာစီစဉ်ရမယ်နော်အဲ့ဒီကိစ္စလေးကိုစီစဉ်မယ်အဲပတ်ဆက်ပြပေးတဲ့လူကတော့လွတ်မှာပေါ့ကွာနော်ပတ်ဆက်ပြပေးလို့ရှိရင်လွတ်ပေးလိုက်မယ်ပတ်ဆက်မပေးလို့ကတော့ဒီကောင်တွေကိုစစ်မှုထမ်းခိုင်းမယ်အဲ့ဒါနင်ပြောစရာလားအဲ့ဒါနင်ပြောစရာပြောတယ်ပြောတယ်မရရတော့မယ်ဒီကောင်တွေဒီတစ်ပုံမရရမယ်ငါမလုပ်ရဲတာဘာမှမရှိဘူးအကုန်သိရုံပဲအကုန်သိရုံပဲဟောပါနဲ့နင်မလုပ်ရဲတာဘာမှမရှိဘူးဟမ်ပြည်သူလူထုတွေမဟုတ်တော်လန်အင်အားစုတွေကိုမပစ်ဘဲနဲ့နင်လောက်မဲ့ဟာတွေကပြည်သူလူထုပေါ်မှာဒုက္ခရောက်နေတာဒုက္ခရောက်ပါစေအဲ့တော့ရွေးကောက်ပွဲကိုတိတ်တိတ်ချာချာကျင်းပါလာပါဗျာမိတီရွေးကောက်ပွဲလေရင်နဲ့ဘုံကျဲမယ်
လွားတွေကိုမီးရှို့မယ်အဲ့ဒီကာလတစ်ခုမှာပဲရွေးကောက်ပွဲကိုအောင်အောင်မြင်မြင်ဖြစ်အောင်ငါကိုယ်တိုင်ကျင်းပါတေးကျင်းပါကျင်းပါပြည်သူကလည်းနင့်ကိုကြောက်ဘယင်ဖြစ်တဲ့နင့်ကလည်းကြောက်အကြောက်တရားတွေနဲ့ကျင်းပါမယ်နင့်ရဲ့ရွေးကောက်ပွဲရလीအချိန်ကျလို့ရှိရင်ကဘာမှာမြန်မာရေလို့လူလူကြားမှာခေါင်းမဖော်ရဲမဲ့မတွေ့ဘေးရောက်မဲ့နေ့ရွေးကောက်ပွဲရတဆင်ရွေးကောက်ပွဲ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 